မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနီးအသက်သက်ကခင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့အေဘယ်လာတရက်နေ့တင်းလာနေအတွက်တင်ဆက်ပေးခြင်းတဲ့တင်းကောင်းစင်တွေကတော့ဂျာကာလာဒီဇနရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးရတဲ့တင်းအကြံဖက်စစ်တရဲ့ထဝယ်မျိုးအာမတ332တရင်ကိုအင်အားဖြည့်ဖို့လာတဲ့ရှင်နန်းကိုတိုက်ခိုက်ရာအကြံဖက်စစ်သား40ဝန်းကျင်တေဆုံးတန်ရာရရှိခဲ့တဲ့တင်းတံပြန်ထိုးစစ်အချိန်မြင့်မှာဖြစ်လို့အမတ်ရှိပြည်အောင်စုလမ်းမရေးမြို့တောင်ပိုင်းကနေထဝယ်ခရိုင်တရချောင်းအထိလမ်းပိုင်းကိုသတ်မှတ်ချိန်ထိသာသွားလာခွင့်ပြုတော့မယ်ဆိုတဲ့တင်းကံကောမြို့နယ်အတွင်းလောင်ကစားမှုရေးစီပွားနဲ့ရဲစဝဲမှုတွေလျှော့ချရေးစီမံချက်နဲ့ဆောင်ရွက်မယ်ဆိုတဲ့တင်းထဝယ်ပကဖကစစ်ဆောင်များနဲ့ရဲဘော်များကိုစေကူတမှုပေးနေတဲ့တင်းနဲ့ဒီနေ့တွင်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူထုတပိတ်တွင်နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးရတဲ့တွင်မှာမြို့သားညီညွတ်ရေးဆိုရာဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့တင်းလိုက်တိုင်း AR တိုင်းဘကိုးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးခုနှစ်ဆောင်2024ကိုမတ်လ31ရက်နေ့မနက်10:00မှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီတွင်ရင်မှုဖွဲ့ဝင်ကာကွယ်ရေးဝန်ကြီးဌာနဒုတိယတွင်ဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။အဲဒီနောက်တက်ရောက်လာတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒ၊လက်ညွန်ချက်များ၊လုပ်ငန်းဆောင်ရွက်ချက်များ၊မြေပြင်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလိုရာများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနတည်တည်ရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုအမြဲတမ်းတွင်ဝင်များဒုတိယတွင်ဝင်များတွဲဖက်တွင်ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တင်းင်းလာဤတိုင်း AR တိုင်းဘကိုးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလွှတ်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးခြင်းတဲ့တင်ကတော့ကျန်းဖက်စစ်တရဲ့ထဝယ်မျိုးအာမတ332တရင်ကိုအင်အားဖြည့်ဖို့လာတဲ့ရှင်တန်းကိုတိုက်ခိုက်ရာအကျန်းဖက်စစ်သား40ဝန်းကျင်သေဆုံးတန်ရာရရှိခဲ့တဲ့တင်မှာတင်းလာဤတိုင်းထဝယ်ခရိုင်ထဝယ်မျိုးနယ်မှာရှိတဲ့အကျန်းဖက်စစ်တရဲ့အမြောက်တပ်အာမတ332တရင်ကိုအင်အားဖြည့်ဖို့လာတဲ့ရှင်တန်းကိုတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်သား40ဝန်းကျင်သေဆုံးတန်ရာရတယ်လို့ဗထူးတပ်မတော် BHA ကထုတ်ပြန်တည်ပြခဲ့ပါတယ်တိုက်ခိုက်မှုကိုမလ31ရက်နေ့မနက်9:30မိနစ်ဝန်းကျင်မှာပြုလုပ်ခဲ့တာဖြစ်ပြီးအကြမ်းဖက်စစ်တပ်ကမီတင်ကား2စီးနဲ့အကြမ်းဖက်စစ်သားတွေကိုတင်ဆောင်လာတဲ့ကား2စီးကိုရေးထဝယ်လမ်းမကြီးပေါ်မှာကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်တဲ့ဆိုတာနဲ့မီတင်ကား2စီးထိမှန်ခဲ့ပြီးတိမ်းမောက်ပျက်စီးသွားတယ်လို့ BHA ရဲ့ပြန်ကြားရေးတာဝန်ရှိသူတဦးကပြောပါတယ်အဆိုပါတိုက်ခိုက်မှုကြောင့်ကားပေါ်လိုက်ပါလာတဲ့အကြမ်းဖက်စစ်သား40ဝန်းကျင်အကုန်လုံးနီးပါးထိခိုက်သေဆုံးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်တိုက်ခိုက်မှုကို KNN တပ်မ6တရင်းနှစ်ခုနဲ့ပထူးတပ်မတော် BHA တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းအသိပေးထုတ်ပြန်ထားပါတယ်2024ခုနှစ်အတွင်းမှာအကြံဖက်စစ်တပ်ကိုစီရေးအရှိန်မြင့်ကအမြင့်ပြတိုက်ခိုက်ချိန်မုံသွားမှာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့စီရေးအသည့်တတိနဲ့သွာလာနေထိုင်ကြရတဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့များရဲ့တရားဝင်ထုတ်ပြန်ချက်တွေကိုလေးစားလိုက်နာကြဖို့အတွက်ထုတ်ပြန်ချက်မှာအသိပေးထားပါတယ်ဒါအပြင်ထုတ်ပြန်ချက်ထဲမှာအကြမ်းဖက်စစ်ကောင်စီရဲ့လက်ကင်ထုတ်ဖြစ်တဲ့ပြူစောထီတွေပြည်သူ့စစ်အဖွဲ့တွေနဲ့ကြမ်းဖက်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့များအနေနဲ့တနိုင်ကလုံးအတိုင်းအတာနဲ့ကြာဆုံးမှုများစွာရင်ဆိုင်နေရတဲ့အတွက်အကြမ်းဖက်စစ်ကောင်စီကိုစွန့်ခွာပြီးပြည်သူ့ရင်ခွင်ကိုအမြန်ဆုံးခိုလုံချဖို့အတွက်လည်းတိုက်တွန်းဖော်ပြထားပါတယ်အခုဆက်လက်တင်ဆက်ပေးမှာကတော့တံပြန်ထိုးစစ်အရှိန်မြင့်မှာဖြစ်လို့အမတ်ရှိပြည်အောင်စုလမ်းမရေးမြို့တောင်ပိုင်းကနေထဝယ်ခရိုင်တရချောင်းအထိလမ်းပိုင်းကိုသတ်မှတ်ချိန်သာသွာလာခွင့်ပြုလုပ်မယ်ဆိုတဲ့တဲ့တင်မှအကြမ်းဖက်စစ်တပ်ကိုတံပြန်ထိုးစစ်အရှိန်မြင့်မှာဖြစ်လို့အမတ်ရှိပြည်အောင်စုလမ်းမရေးမြို့တောင်ပိုင်းကနေထဝယ်ခရိုင်တရချောင်းအထိလမ်းပိုင်းကိုသတ်မှတ်ချိန်သာသွာလာခွင့်ပြုလုပ်မယ်လို့ဒေါနာစစ်ကြောင်းကမနေ့ကထုတ်ပြန်လိုက်ပါတယ်အဆိုပါလမ်းပိုင်းကိုမနက်6နာရီကနေညနေ6နာရီသာသွားလာခွင့်ပြုတော့မှာဖြစ်ပြီးသတ်မှတ်လမ်းပိုင်းအတွင်းနေ့ချင်းခရီးသွားလာရမှာမော်တော်ယာဉ်တွေမှန်ချမောင်းနှင်ချဖို့နဲ့တာဝန်ရစစ်ဆေးမှုကိုကြီးပြူစွာလက်ခံချဖို့အတည်ပြုထားပါတယ်
အဆိုပါသတိပေးထုတ်ပြန်ချက်ကိုလိုက်နိုင်ရန်ပြက်ကွက်ပါကဖြစ်လာမဲ့အကျိုးဆက်တွေကိုဒေါနာစစ်ကြောင်းနဲ့မဟာမိတ်တပ်ပေါင်းစုတွေကလုံးဝတာဝန်ယူမှာမဟုတ်ကြောင်းအသိပေးထားပါတယ်အကြမ်းဖက်စစ်တပ်ဘက်ကလည်းအရက်သုံးကားတွေကိုအသုံးပြုပြီးတော့သွာလာတာအရက်သားပြည်သူအသွင်နဲ့စစ်အင်အားဖြည့်တင်းတာတွေကိုပြုလုပ်နေတဲ့အတွက်အမှတ်သုံးစစ်တေသခွဲအနေနဲ့အာနာသိန်းအကြမ်းဖက်စစ်တပ်ကိုတံပြန်ထိုးစစ်ဆင်ကစစ်ရေးအချိန်ဟုံမြင့်တင်ဆောင်ရွက်သွားမည်ဖြစ်တယ်လို့ဆိုပါတယ်ဆလတ်တင်ဆက်ပေးမဲ့တဲ့ရင်ကတော့ဂံကောမြို့နယ်အတွင်းလောင်ကစားမှုရစီပွားနဲ့ရာဇဝိမှုတွေရှော့ချရေးစီမံချက်နဲ့ဆောင်ရွက်မယ်ဆိုတဲ့တဲ့ရင်မှာမကွေတိုင်းဂံကောမြို့နယ်အတွင်းလောင်ကစားမှုရစီပွားနဲ့ရာဇဝိမှုတွေရှော့ချရေးစီမံချက်နဲ့ဆောင်ရွက်မယ်လို့မြို့သားညီညွတ်ရေးဆိုရပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့အုပ်ချုပ်ရေးဦးစီးဌာနဂံကောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်လိုက်ပါတယ်ကံကောမြို့နယ်အတွင်းလောင်ကစားဝိုင်းများပြုလုပ်ခြင်း၊မွေးစေးများရောင်းချခြင်း၊သုံးဆွဲခြင်းများလုံးဝမပြုလုပ်ကြဖို့အထူးသတိပေးတားမြစ်လိုက်ပါတယ်။အဆိုပါတားမြစ်ချက်ကိုလိုက်နာခြင်းမရှိပါကထိရောက်စွာဖမ်းဆီးရေးယူသွားမှာဖြစ်တယ်လို့လည်းကံကောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအသိပေးထားပါတယ်။ကံကောမြို့နယ်အတွင်းရှိကျေးရွာအချို့မှာလောင်ကစားဝိုင်းများပြုလုပ်နေတာ၊မွေးစေးဝါရောင်းချတာ၊သုံးဆွဲနေတာကြောင့်အခြားရာဇဝတ်မှုတွေကိုပါဆက်ဆက်ဖြစ်ပွားလာတယ်လို့ဆိုပါတယ်။ဒါကြောင့်ပြည်သူတော်လှန်ရေးတပ်ဖွဲ့တွေရဲ့စုံမုံနယ်မြေအတွင်းလောင်ကစားဝိုင်းများပပျောက်ပြီးမှုစေဝါရောင်းချခြင်းသုံးဆွဲခြင်းများမရှိစေရေးနဲ့ဆက်ဆက်ဖြစ်ပွားနေတဲ့ရာဇဝတ်မှုတွေကိုရှော့ချနိုင်ရေးအတွက်ဂံကောမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့နေဖြင့်ဂံကောမြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ပါကဖနဲ့မြို့နယ်အခြေဆိုင်ခရိုင်တရင်တွေပူးပေါင်းပြီးစီမံချက်တရက်အနေနဲ့ဆောင်ရွက်သွားမှာဖြစ်တယ်လို့အသိပေးဖော်ပြထားပါတယ်ထမံတင်ဆက်ပေးမဲ့တဲ့ရင်ကတော့ထဝယ်ပါကဖာကစစ်ဆောင်များနဲ့ရဲဘော်များကိုစေကူသားမှုပေးတဲ့တဲ့ရင်မှာတင်းလာဤတိုင်းထဝယ်မြို့နယ်မှာစစ်ဆောင်ဒေသခံများနဲ့ပြည်သူကာကွယ်ရေးဘော်များကိုစေကူသားမှုပေးနေတယ်လို့ထဝယ်ပါကဖာအော်အော်စီအဖွဲ့ကဒီကနေ့မှအတည်ပြုထားပါတယ်ဧပြီလ၁ရက်နေ့မှာထဝဲပါကဖာပြည်သူ့ကာကွယ်ရေးဘော်များနဲ့ကျေးရွာရှိပြည်သူများကိုစေဝါနဲ့ကျန်းမာရေးစောင့်ရှောက်မှုဆောင်ရွက်ပေးနေတဲ့မှတ်တမ်းတွေကိုထုတ်ပြန်လိုက်တာပါစေကူသားမှုခံယူနေတဲ့ပြည်သူများနဲ့ပြည်သူ့ကာကွယ်ရေးဘော်များရဲ့အသက်ကိုတန်ဖိုးထားကုသပေးနေတဲ့အတွက်စေဝါနဲ့စေဘက်ဆိုင်ရာအသုံးပစ္စည်းများကိုပြန်လည်ဖြည့်တင်းနိုင်ဖို့ထောက်ပံ့ပေးချဖို့တိုက်တွန်းထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြစ်ချင်းမုံကြီးလူမှုစင်နာပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရင်းမဲ့ပြည်မျိုးနဲ့မြောက်ချမ်းကျေးရွာရဲ့လူမှုတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရင်းမဲ့ပြည်မျိုးနဲ့မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရွှေပန်းကြီးရွာပေါင်းစုံတပိတ်စစ်ကြောင်းကစလင်းကြီးမြို့နယ်နဲ့ရေစကြိုမြို့နယ်အဆက်တောင်ဘက်ကြေးရွာတွေမှာမတရားတဲ့စစ်မှုထမ်းဥပဒေအလိုမရှိစာသားကိုကင်ဆယ်ပြီးဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရွှေပန်းကြီးရွာပေါင်းစုံသွေးမအေးတဲ့တပိတ်စစ်ကြောင်းမတရားတဲ့စစ်မှုထမ်းဥပဒေအလိုမရှိစစ်ကြုံဖြစ်မဲ့ဥပဒေကိုတာဝန်ရညှိပယ်ကြမယ်ဆိုတဲ့စာသားကိုကင်ဆယ်ပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ဆန္ဒပြချီတက်ခဲ့ကြတာပါ။စကိုင်းတိုင်းရင်းမပြည်မြို့နယ်ရဲ့အောင်လန်လှစ်မီထောင်းသွင်းတပိတ်စစ်ကြောင်းကလည်းအကြမ်းဖက်စစ်တဲ့ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လှစ်မီရွှေတီတပိတ်စစ်ကြောင်းနဲ့လူမှုမကွာကကတော်လှန်ရေးမအောင်မှုဆိုတဲ့စာသားကိုကင်ဆယ်ပြီးတော့အကြမ်းဖက်ဆီယနာရှင်မြစ်ဖြတ်ချိန်မုံရေးချီတက်ဆန္ဒပြခဲ့ကြပါတယ်။ဒေသခံတော်လှန်ပြည်သူတွေကနေမြေမြေတက်မှုတွေကြားရကပင်အကြမ်းဖက်စစ်တဲ့ကြာရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်။ဒါကတော့ဧပြီလ1ရက်နေ့သတင်းတွေနဲ့လူလူဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ကြတဲ့အတွက်ပြည်သူတွေကသပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြမဘီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုသပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တက်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြမဘီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်းပိုင်းရှင်တွေနဲ့စီးပွားရေးသမားတွေကို
ဖိအားပေးချိန်ချောက်နေတယ်လို့စိုင်းပိုင်းရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပြီးမဲ့လဲကိုပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်လိုကြီးစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲတုံ့ဆွဲတာဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားအောင်မရှိအောင်ဒါပဲရှိပါဘန္ဒာရေးစက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရင်ဒီနေ့ချိန်မှာဤသူအားလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စစ်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်နေကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဖီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုဒီအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကြက်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်းသူထွေမြိုင်သူသံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တပ်ပိုင်းနဲ့နန်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမိတာရက်ခံရရပါတယ်ခင်ဗျာ Who the bait Who the bait Are you crazy man Who the bait You crazy man Who the bait ဒီဘာလို့စစ်တပ်ကဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှီအောင်လုပ်နေတဲ့ဒီသွေးစွန်းဝင်ဖက်တပ်များကိုလူထုအားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဗန္ဒာရန်ကုန်ဝင်စနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်တယ်ပြည်သူလူထုမပါဝင်တဲ့ဘယ်တော်လိုင်းကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူထုတော်လိုင်းကြီးကယနေ့အချိန်ထိအောင်တော်လှန်ရုန်းကန်တိုင်းနေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့အကူအညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘန်းတွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်တို့ရဲ့ငွေဥပဒေမှာပါဝင်ပူပေါင်းပေးဖို့အတွက်ထိတ်ခေါ်လိုက်ရပါတယ်။ Custis Steve ဆက်ကြည့်ရေပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထောက်ကောင်မောင်းမဲ့ရေဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမရဏရင်လိုင်းနဲ့ဖြစ်တဲ့ရွှေမန်းသူပသိမ်းသူရွှေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တက်ပိုင်းနဲ့နန်းမြိုင်နဲ့စီပီယူဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရက်ခံပါလေခင်ဗျာဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ရေတော့ပေါ့ဟုတ်လားစစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အချိုးစည်းဘွားကိုဝိုင်းတော်လုပ်ပြီးရက်တန်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဒုသိမ့်ခိုင်ဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးသိမ့်ခိုင်ဆွဲစင်ကလဲကြBBTV ဘူဒီလဖာဆုံးမူလာပါယောနိဒကိလောဝီလာဆောက်ဆောက်ခလိုက်သတ္တဝိသားရောက်ကိုဝတင်းတော်လောစောချောဘူယောရေစားတန်တရာလန်ယော PPTV မူလနိအထဘဆပရောဒီလဖာလပ်လုံးလုံးလခေါလောဒီမိန်မောဝိဒာနံမူယူဆန်တော်လောစပရောအခန့်ထိတ်လမိန်တော်မွဲ့ဝိဒာစောချောဘူယောဇပုံးထန်တိုင်းစောက်ခိုင်းပါတော်လောမဆိုင်ဝိလာကမလောတိလဖာထောက်လောကခိုင်ထောက်ခွိထံဝင်ဘူကမလောတုတ်တော်ဖူကောက်လာရေရှောက်ထောက်အသွုလုံဝင်တော့ NUG ဆုလလန်ခန့်ခုလူလာဝေခိုင်တော်နော်
ဆောထဘိုးရစပုံးမနိုင်စခိုင်းပါအနောက်လအမဆိုင်ဝင်လခမလတိလဖာထောင်းလိုဂခိုင်ထန်နုံလခွိထံဝေဘိုးခမလတုတ်တာအဖူကောက်လအရေးဆောင်ထုတ်တို့လူဝေတော့ဆူထောင်းလိုစုစုစကံပဒူအဖူလဆူလလခန့်ခုလူတူဝါလရှိလာလာဝေလလာမရှာနီးစီဟူးတဲ့ပဒူဆောက်ကောက်ဘောနော်လ ဆောထဘိုးနိုင်ရောပနမာလဆတအုပ်ကြံတုတ်တော်ကားကောင်းခွေဝေယုံတော်လောလက်စနော့အကြောင်းဘိုးနိုင်ရောခမလတိလဖာလဲမဆိုင်တာစပုံးထထိုင်စခိုင်ပါအနောက်ထောင်းလို့ကနုတ်လခိုက်ထခွိချံဝေဘိုးခမလတုတ်တော်အဖူကောက်လအရေးဆောင်ထုတ်တို့လူဝေတော့လဆုလလခန့်ခုလူလာဝေတော်လောစပုံးထထိုင်စခိုင်ပါအနောက်ထောင်းလုံးတော့ပကခေယုခမလတိလဖာက ထောင်းစစ်တအုပ်ကြံတုတ်တော်ကောင်းခွေဝေတာလေလမ်းစည်းစောင်းဖို့ကခရစ်ဆိုဟိုလန်ဝေကလိုဝေတော့လဆုလလခန့်ခုလူလာဝေစင်တော်လောလကနေပါစပုံးထထိုင်ဆော့အဆပ်ဖလိုက်တဲ့စပုံးထထိုင်ဆော့အဆထုတ်တာနော်ဝေဒီလဖာတော့ကောင်းဝေလဆောပါထောပါဖို့ကိုဆောထိုဒီကလိုဝေ တော်နေထော့ဖို့ပနာပါခမလို့ဒီလဖာအစဖိလန်လန်တာနဲအာဝေလတာလန်ပူလန်ထန်တော့နိုင်ဝေခမလို့ဒီလဖာအကစပုံးထန်ထိုင်းဆော့ခမလို့အစပုံးထန်ထိုင်းဆော့စပုံးထန်ထိုင်းဆော့လောအငါထိုင်းကိုင်ထန်လောခမလို့ဒီလဖာအအောင်ကဘုကခရစ်ဆုယုဆုလရာဘုကမမာဝေနော်လဆုလလန်ခန့်ခုလူလာဝေစင်တော်လောစပရလက်ကိုက်ကမိန်တော်မဝေးတာ စနစ်တာအခေးလိုက်တဲ့စရွတ်တိုင်းခွတ်တိုင်းကန်ကိုစတိုင်းလန်ခန်းလို့စမာလန်တော့စမာတိုင်းလန်လဖာကန်ကိုပါလကမဆော့ဖို့ခိုင်းတော်လို့သူထားလို့စခုစကံပဒူအဖို့စနစ်တာအခေးလိုက်တဲ့စရွတ်တိုင်းခွတ်တိုင်းကန်ကိုစတိုင်းလန်ခန်းလို့စမာလန်တော့စမာတိုင်းလန်ဒီလဖာကန်ကိုနေပါလကမဆမာကန်လမ်းလာမရှာနီစီရိုက်တဲ့တော့ထုတ်ချံဝင်တော်လို့ ပါလရှုထစမာလန်ဒီလဖာကအောက်ကိထတနိုနောမဝေတာကမကိုက်ခန့်ပယံဖို့ဒဲပါလအစတိစမာအောင်ဝေလဘာဆိုင်လခန့်လူစမာလအစမာကောကမွဲဝေပါလအလော့ဝေဝေလဆောက်ဆောက်အောက်ခိုင်တော့လုဖောက်ချန်ချဝေနောနောလကနေပါကမကိုက်ဝေပါလလမဘာစမာလစတအုပ်တကြံတုတ်တော်အစုဖန်လာကောလေမာစမာလခန့်လူစမာလခွိလန်ဝေအလန်ကပနောဝေဒဲ ကမ္ဘာကိုင်ပါလအငါတိုင်းခံဖောင်စမာဆော့လဆူထိုင်းခွတ်တိုင်းငံခုစပါတိုင်းလန်လဲစနစ်တာခေးလိုက်ဒီလဖာတော့လို့ဖောက်ထန်ချဝင်တော်လုံးပါလရီတမမဆော့ဖို့အတော့တော့လက်ခန့်လို့စမာလအစတိလန်တော်လန်ဖို့ကခွေလန်ပမာဆော့ဖို့လက်ပါလအရှုချောင်ဆော့ဒီလဖာလက်စမာလကလက်မကလန့်ကောင်ကမ္ဘာရှုချောင်ဝင်လက်ခိုက်ထုတ်အနီးတော့မွဲ့ဝေးတာလာဧပြီစီးတော့တော့လို့ဖောက်ထန်ချဝင်တော်လုံး စပရလက်ခိုက်ကမိန်တော်မှဝေးတာဒူစီလအရွာလန်းဝေလလနုတ်ပါတနိုလက်စတအုပ်တကြံတုတ်တာမာဝေလက်စတိုင်းပါအမော့ရလအခန့်ကထိခန့်ဒီလဖာတော့ဂန်ကူခလုတ်ထိခန့်ဒီလဖာကပဒန်းဝေကခန့်တောင်ဥကြမို့သူအန်ကင်းအရာဝေအခိုင်တော်လုံးခန့်ပြန်တော့ဥစားမအတောင်လဖာလက်အမာစန်စွာကူစီလက်အခန့်ကခန့်ပါ ဘူဇီလအငါထိုင်းရွာလန်းဝေလလနုတ်ပါတနိုတော့ဂန်ကူခလုတ်တီခအနောက်ဝမ်လဖာကပဒန်းဝေကဘာဆိုင်လဲစမာခုမာခန်ဆော့ခရခန့်ပယံကိုဆော့ထော့ပမာခိဆော့ခန့်တောင်ဥကြမို့ထူလာဝေလလာမာရှာကစီခိုးတဲ့လန်နယူးယောက်ဝေဖော်မာနီစီခိုးဗလန်စမာခိုးလန်ဂန်ကူခလုတ်တီခန့်ဒီလဖာအခေါအထက်စမာအဆောက်ကောက်လန်းဆောင်ပေါ်တော်လို လည်းမိထောက်ကစီခုနေပတုလည်းမထုတ်ရီထံဝေခိုင်ထံဝေအထောနော့ထောင်းပလောင်းလည်းအဒုံမာလမခွေစန့်စုဝကလူစီဒဲစဒုံလမခွေတခိဖွားလည်းလူကြီးပါဒီလဖာအာထံဝေလနထောင်းမွဲ့တော့အကုန်ဒီခန့်ဆောင်မန်ကောင်းဝေအထောနော့တနူပုံးထဆက်ဒီလဖာကောင်းခွေဝေကာစီနိုစမာလဖာအာထံဝေစန့်ဘလာစလောအွန်လိုင်းဖို့အာထံဝေ စံဝင်းအစာစမောစပြုတ်သိခွေလဖာတဲ့စတိုင်းပါအမောက်ရလအခန့်ကထိခန့်စအာချံဝေဒီလဖာတော့နတ်ချံဝေအာမနောခန့်တောင်ဥကြောင့်မို့ထုံးလာဝေနော်လောလက်စနော့အကြောင်းဂန်ကုခလုတ်ထိခန့်ဒီလဖာစတိုင်းပါဖို့အနောင်တော့ခန့်ပယံတော့အဆောင်မန်လဲပါလဲမာဟုတ်လန်ဆော့လဝေဒီအစုခန့်လာအနောင်ဒီလဖာတော့ မာဆန်သူဝကလူစီလအခန့်ကထိခန့်ပါကလူစီလအရွာလန်းဝေလလနောပါတနိုဖို့ဒီလဖာတော့ဂန်ကူခလုတ်ထိခန့်ဒီလဖာကပဒန်းဝေကလိုဝေလအလန်းဆန်တော့ခန့်တောင်ဥကြောင့်မို့ထုံးအန်ကဲအရာဝေနော်လော
ဆက်တော့အုတ်တကြံတောတော်တီလက်ဖာဆက်လူခံဖာရှာခွင့်ရည်တီလက်ဖာနော်ဘာဆိုင်လက်ခံပြန်ကနေရာခန့်အတော်တော်ခိုင်အိုးဝင်နာမနော်ဘုဘတရားဝင်အငိုင်းနော်လောလက်ခံပြန်ဖို့ဆက်တော့အုတ်တကြံတောတော်တီလက်ဖာဆက်လူခံဖာဆက်တော့အုတ်တကြံဆက်လက်လူခံဖာရှာခွင့်ရည်တီလက်ဖာနော်ခန့်ကနေရာခိုင်အိုးဝင်နာမနော်ဘာဆိုင်လက်ခံပြန်ကနေရာခန့်အတော်တော်ထုံးချံဘုဘတရားဝင်လက်လာမဆန်နီးစီနွေးတဲ့သဘောထန်တို
ีเดพาเด็กกบาปนั้นที่ข้าสมาธิเดพาพอเลิกเอาค่อยเวลกาบาลูกขันพากันคุกโตที่ข้าสมาธิเดพาอัตโนดดูดูอาอาโนและสะทุ่มเถิดเสอพอดูเผาเถิดชาวินโนโนจะต้องเอาแต่ใจต้องดองดีเดพาโนเย่เขินสมาลุลเล่ชาวสองใครสมาลเล่สมุสมาจะต้องดองดีเดพาโนใครได้เวลลีเผาลกาบาโบทุสุเวโตยิ่งเสอคำนั้นดีเดพาเดยยิ่งเสอละคำนั้นเสอดีเดพาพอชาวเสอละพมุดีเดพาพอลูกขันพาวิอาอาเงาโนใครเอาวินนามาโนกันนีราคันต่อรู้ทุ่งเฉลาวิสินโนละกาได้บาโรกินจาอบาบาละอบาใช้บาไหนดีละปยาวดีละผ่านเนาะซึ่งแต่เอาติดจันต้องดองละผ่านก็บาตัวเวลสิบดูสิยะอันละอังเงาเอาไปคุยเวโนมวยเวดาท่องสวรรค์นี่บาทอดโลกเอามาซะซึ่งแต่เอาติดจันต้องดองละสู่วายบาซาละต้องดิซาบลากระเบนยูอัตุดิซาบลาละต้องเวลต้องไงเนี่ยเล่นวังไงสติสบายดีละผ่านเนาะก้าวประตูเข้าไปลึกถึงข้างเงาบังเอิญจะมากันกูโคลที่ข้างดีละผ่านเส้นเนาะสุดโปรดและใครก็ไม่โน้มเมื่อเวลากระมาอาจารย์สัปดาห์สอนเราเลิกเครื่องบินเครื่องไงเงาเราจะไม่มีวิบากดาวของคนละลูกดาเลิกเครื่องอเมริกาเบลนดูคุณละไงเนาะข้าอเมริกาเนาะข้าเบียนพอดิโมครีซีท็อปเราก็มองฉันใช้เวกันเดี๋ยวตั้งก็สู้เราอาจจะวิ่งเล่นข้าเบียนข้างไงกันและลามาซานิสิคูดันเนาะเราจำมีเวบ้าดาข้อคนละลูกได้และบลันดูคูล่ามิสเตอร์พอดีจังโกและนิวยอร์กข้างดาวเอลบานีเวนเนาะมิสเตอร์จังโกเนาะเมื่อเวลาประมาณสักพูละมาเท่ารีทันเวลานี่ท้องคุยในก็โบโยเมื่อเวลาสิสาวไงเนบลังคูกมีตีดองพูละกาสินอโลเราทำมีเวบ้านเนาะเลทันเอลบานีเวซูนียูเอลบานีสกูลออฟพับลิคเฮลท์เซ็นเตอร์ฟอร์กลูเวอร์เฮลท์ไกคูไกน่าก็มาสลาวไทยคู่ลันเซอร์ก็ลาวคู่ลันสิท้อโบโยขั้นเปียนท้อเลอสินอโลละกาได้บาและลามาซานิสีลีตานอสิลาโคลันโลดาละคัมเปียนซูซากัมลอละอาวิละเอลวานีเวกาลาโคลันกัมมาซอโคลันอาทันเซียวลันตันสปอชันไทเซอร์อะกันโนลซุปรอและไข่กัมเมโนมะเวดาคัมเปียนคัมลอดีละผานโลกะโดออบะโทควยตู้สปอซอปราซอทาวพลาละละนอบะตโนกอกอทันซิชูซบาอะดอวันกะโนกะสมาซอลุวินโนคันซอขอกคันดูดอกเตอร์วีมะเอลาวเวละงอบุคลอดีคันดีละผาปาลีมะซอกกอพอโนโลคัมเปียนคัมลอดีละผานโลดอกอบะโทควยตู้สปอซอปราซอทาวพลาละละนอบะตโนกอกอทันซิชูซบาอะดอวันกะโนกะสมาสอลุยเนาะสุดท้ายเราสู้กูสังเกตดูอุปูชาคลาสดาวบากเอาได้และสกุลที่โคดอสข่าวขันดูสมาละขันสองข่าวขันดูจากวิญญาเอลาวิเลลามาซานิสิคูดันสวิตเซอร์แลนด์ขันจีนีวาเวกยาลิสิโคบลันกังคูคลาวที่ขันดีและพาบาลีมันสาวเก่าพอขันสองข่าวบลันโกลูปมาเคสคมีดีทบทวินอโลဘိုးတီခန့်အမှုကမထုံးစစ်ချန်တစ်ချန်လားဆော့တော့ခန့်ပြန်ကမလို့ဒီလက်ဖာစီစစ်တအုပ်တကြံတော့တော့ဒီလက်ဖာလူခန့်ဖာစစ်တအုပ်တကြံဆော့အကြောင်းကမလို့ဒီလက်ဖာအစမထိဆာဒီလက်ဖာကလန်းရှားဝေကဖန့်ကင်းအရာစမဆော်လန်းနဲ့ဒီအောင်ခဗျံကမလာဒီလဖာနော်တုံလန်မခွေတုတ်စပိုးစော့ပရဆော့လလနှုတ်မတနူအောင်လက်စယုံရံပါဂန်ကူကလိုတီခန့်ဒီလဖာအရှောက်ခွင်ရီလက်ဂန်ကူကလိုတီခန့်ဒီလဖာအတနူအောင်ကောထန်ဆွရှုစပါအတော့ဝန်ကနောဝေကံစမားစော့လူဝင်နော်ဒေါက်တာဝင်းမြအေးလာဝင်နော်နော်စတဲ့အုပ်ကစားတုတ်တောက်ဒီလဖာအန်ကုန်နေခန့်ဆောင်မန်းကောင်လက်ခိုင်လုံးဆက်လလီဖြောင်းခုထန်ဆက်လမီမာတီဆော့မာဆောင်နေဆော့မာနောမာဆာဆော့လက်ဆော့ကိုင်လောက်ပါနမေဘောဖောင်နေဝေချောင်းခန့်ပြန်ခမလနီဖောင်နွေခွတ်လေတော့မာဆိုင်ဖို့ထံဝင်တော့လာဝေစင်တော့လော
ละกาได้บาผู้ตาฮู้ควั่นอปาคั่นเบียนคำเนาะกะสิขุยควั่นแลเนาะโลบาชาคลาสะตาวบาขาวตาอะสะมาซอเนาะไถ่ลันลาวัยสินเนาะลอเสียบีเอชเนบมาเคซะละบาทุรีชะวีดีละผ่านเนาะสะตะอุตตะจันอะสะปงซอปราซอละละนุบะตะโนและสะตะอุตตะจันซอกอกปะทุขุ่ยเวกัน กะนี่บาทายสิชุสบาแดจีโมเกรซีกะกะมาปลั้นฉันคั่นไข่อะเถอะละละทีคั่นพอบาละอะบาไซดาเวดีละผะกะมาโฮลันซะละคั่นเบียนคำเนาะดีละผะเนาะดอกเตอร์วิมยะเอลาวีสินเนาะลอคั่นเบียนบลอกโกโลบะมาเคซะดีละผะเนาะละลามาซันลีซีลีตันแดนีซีย้ายตันพอเลดาคาวโลดะละ เล็กดาวโลดาอลันซันและติมอเลสติกันญี่ปุ่นอินโดนีเซียมาเลเซียจามนีคันดีละผาอัปลันกงโลปมาเคซะดีละผากอคัมเบียนคันไกอสันออนไลน์ถันตาสึตะอุตตะจันตุ๊ดดอกดีละผามาซอกถันสึตุ๊ดซอละลีพลาสึตะอุตตะจันซออหุกาละผาคัมเบียนดีโมเครซีสไกซงอะพันคูกะมาซอโคลันเวกันลาวโคลันเวนอคันซอกอบ ขั้นสอกอบลันโกลุปมาเคซะกะมีติทุ่งถั่นเวสินอลอซึรอละไคกะเมนอมั่วเวดาสึตะอุตตะจันตุ๊ดดองอัตตะโคขั้นดองต้งลั้นมั่วถ่อบาทุ่ดุ่เวพอตุ๊กขุดุบงกะกาอปาทาวลุ๊ตะกามาไฉบานายเวกอตุ๊กขุดุบงลักกะกาอปาทาวลุ๊ตีเวกานีสีไกนอลอและลามาซะนีสีนีตันนอสึตะอุตตะจันตุ๊กกอกสีอัตตะโคขั้นดองต้งลั้นมั่วถ่อบาทุ่ดุ่เวพอตุ๊กขุดุบงกะกาอปา เตอร์กาบาไทยบานในเวกาตุกขุดูบงละกะกาอปาทาวลุตีเวกานีสีเนาะตะโคปะกะพะต้องดอกลั้นสันลาวบาพีพีทีวีและลามาชานีสีเตอร์ดันเนาะเนาะสะตะอุตตะจันต้องกอกสีอะตุกขุดูบงตุกขุดูขุบงละตุกขุดูขุบาไทยบานในเวกาตุกขุดูบงละกะกาตุกขุดูขุเตอร์กาตุกขุดูเตอร์กาตุกผู้ขุดูลีกา ต้องผูกลุยกาแต่มุ่งชูผูนีกาตีเวลถูกขึ้นเนาะตะคงปากกาผ้าต้องดอกลันส์ลาวินอโลดอกเวลอเวทัยมาแล้วอะไรสาวเจ้าจะสู้ครูสอสตอสดาวข้างกองค่อยเวทตู้สาวพิลล์คู่สาวโรอพอสู่ไว้ยันพ่อตาดีละผ้าเผาผ้าเวโนตียาบาวิสินอโลสาวพิลล์คู่สาวโรอพอที่เลนท่าสู่ไว้กลางตาแต่มีเผาผ้าดีละผ้า พ่อพ่อเวจ้ามีอันคุยเวก้าจันทร์ฤดากับลมมีอันก้าก้าคุยเวตุขันดาวบุญเลอขู่ก้าก้าคุยเวก้าสุปรโยเอาตูท้าเวลอันหลังสันโลตะคงปากกาพะต้องดาวหลังสันลาวเวสินอโลมามิชินละสุดตะอุตตะจันต้องก้าวสีอัตตะคงขันดาวต้องเล่นมุ่งเฉยจ้ามานิสกันลุกดาวกันหมดสกุยไนเล่นนิบาลานะและชิมไหนไหนเขาคำนวณดีละผ่านน้าขอมาสะพ่อพ่อลุดีละผ่านโนเอากีเอาเล่นวินโนโนตะคงปากกาพะต้องดาวหลังสันลาวเวสินอโล เดี๋ยวสุดท้ายต้องดาวต้องเอาเล่นเล่นเมื่อกุยโลดายต้องเอาเล่นเมื่อเดียวชาต้องเอาเล่นยี่เดียวต้องเอาเล่นดีลพานอเนาะมานี่เวนอเนาะเอสโอเอฟทุ่งเฉวิลล์ลามาชานิสิตเออเดินเนาะเขียนอยู่จำหาหัวพอต้องการสิเอ็กซ์ต้องการสิมานิท่าเล่นเล่นคันเสร็จเล่นเมื่อกุยโลดายต้องเอาเล่นเมื่อเดียวชาต้องเอาเล่นดีลพานอตู้สมาร์เซเดตู้พร้อมเล่นตู้สั่งสาวเดสโปสเล่นดีลพานอโคดเวลล์พอตานอตู้สุ่งใส่เล่นเอสโอเอฟทุ่งเฉวิลล์ลามาชานิสิ
MA2 clock ကို MA1 clock ကိုတော့လှုပ်ထောက်ချက်ထားဝင်စင်တော့လို့စစ်တုပ်ကြံတုပ်တာအတုပ်ဖို့လဲအဆိုင်ဖို့ထံဝင်တော့လေးပုံးထံအတလဲအရင်တရားတုပ်တာအောင်လန့်အောင်KNLA ဒဲ SOF သုံးတော်ဒီလဖာမာပလန်တန်လန့်လိုက်လဲနီးထောင်လေးစီသွန်းနေလားနိုဝင်ဘာလီတကောဖိတ်ခေါ်ချဝင်တော့တော့လို့ဖောက်ချန်ချဝင်စင်တော့လုံး
ละกาเนบาซาถันโดสะตออุตจาตอดอตอลั่นละมวยเมติโยชะตออลั่นละนิถองนี้สีลีเนลามาชากะสีลีตันกอลามาชากะสีขุยตันเนาะมาเนขวยเมติโยชะตออลั่นกอนิมาสุไวยันพอกะอามะเดมาสมาปลั้นถันลั่นไกลท่อพอละลามาชานี้สีตันมุนาสีนารีท่อเนาะสะตออุตจาตอดอตอผุติละภา แล้วอ่าวิละยิดยอดตอดอตอดอลั่นพอควยโชชะอวิติตอดอลั่นกอไซพรุชะวิละไตคั่นพอข้อวิเลสะบะไทบะไหนซ้อนเนาะโลพลอกชันชะวิสินเนาะลอเคเอ็นเอลเอเดเอสโอเอฟสะบงถันไทซออัปดองดีละผ่าเนาะมาปลั้นถันมีผ่าวผะสะมาละลามาชะนี้สีกะตั่นกอไผ่กอชะคั่นซอท้อท้าวลุ่นเนาะยุ่นเนาะโลพลอกชันชะวิสินเนาะลอ24 ခုနှစ်အေဗီလာတရက်နေ့ကနေ9ရက်နေ့ထိဘိုးလူဝတ္တခြေရီများကိုတင်ပြပေးပါမယ်။ယခုတစ်ပတ်တွင်ထူးခြားချက်ကတော့လာမယ့်ရက်သရက်ဘက်မှာရာသီကူးပြောင်းကာလမြောက်ပိုင်းစွန်းနဲ့တောင်ပိုင်းစွန်းဒေသတွေမှာမွန်းလနဲ့ညနေပိုင်းတွေမိုးတိမ်တောင်ငယ်များစတင်ဖြစ်ပွားပြီးအချိန်အခါမှမိုးတစ်ချုံရွာနိုင်ရေရှိကြောင်းကိုသတိပြုစေလိုပါတယ်။ယခုတစ်ပတ်မှာလေဝေလှိုင်းများနဲ့လေဖျားနဲ့ရံဝန်များဖြစ်နို
ထွန်းနိုင်ပြီးမြောက်ပိုင်းဒေသတွေမှာအချိန်ခါမို့မိုးထချုံရွာနိုင်စေတာကိုလည်းသတိပြုစေလိုပါတယ်။အေဘီလာနောက်ဆုံးရဲ့တရပတ်အတွင်းမှာမုန်တိုင်းငယ်များဖြစ်ပေါ်နိုင်ခြေရှိပါတယ်။တရင်တိုင်းတိုင်းမွန်ပြည်နယ်ရန်ကုန်တိုင်းအေရော်ရီတိုင်းနဲ့ပဲခူးတိုင်းဒေသကြီးတွေမှာယခုရက်တရပတ်အတွင်းနေ့အပူချိန်များ40ကနေ41ဒီဂရီစင်တီဂရိတ်ထိမြင့်တက်နိုင်သလိုမိုးရွာသွန်းဖို့လည်းအခွင့်အလမ်းနေပါပါတယ်။လာမယ့်အေဘီလ9ရက်10ရက်17ရက်နေ့တွေမှာထိုင်းပင်လယ်ကွေ့ကလေပွေလိုင်းတစ်ခုဖြစ်လာနိုင်ပြီးအဲ့ဒီလေပွေလိုင်းရဲ့အကျိုးသက်ရောက်မှုကြောင့်အထက်ပါတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာမိုးရွာနိုင်ခြေရှိကြောင်းကိုသိစေလိုပါတယ်။အေဘီလ10ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကူးပြောင်းကာလမုတ်တုံအခြေအနေကတော့အလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေ့အပူချိန်တွေပြန်လဲမြင့်တက်လာနိုင်ပါတယ်။မန္တလေးတိုင်းမကွေးတိုင်းနေပြည်တော်စကိုင်းတိုင်းအောက်ပိုင်းပဲခူးတိုင်းနဲ့ကရင်ပြည်နယ်တို့မှာနေ့စဉ်ပြန်မြအမြင့်ဆုံးအပူချိန်38 39 40 41စင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်သည့်တွေဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာသာယာနိုင်ပါတယ်။မိုးခြေနေကတော့စကိုင်းတိုင်းထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားကနေနေရာကျဲကျဲမိုးထချုံရွာနိုင်ပြီးကြံဒေသတွေမှာသာယာနိုင်ပါတယ်။ပင်လယ်ပြင်ခြေနေကတော့ရခိုင်ကန်ဦးတိုင်းဘက်မှာမြောက်အနောက်မြောက်ဘက်ကလေများဟာတနအီ10မိုင်ကနေ15မိုင်ကအထိတိုက်ခတ်နိုင်ပြီးလှိုင်းတင့်တင့်ရှိနိုင်ပါတယ်။မြောက်ကကျုံပေါ်မုတ်တမခွေနဲ့တနင်္သာရီကမ်းဦးတန်းဘက်မှာမြောက်ဘက်ကလေများဟာတနအီ10မိုင်ကနေ15မိုင်ကအထိတိုက်ခတ်နိုင်ပြီးလှိုင်းတင့်တင့်ရှိနိုင်ပါတယ်။အေဗီလာတရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်မြောက်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြောက်ကကျုံပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်ဘက်ကလေပြားပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကူးပြောင်းကာလမုတ်တုံအခြေအနေကတော့အလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေ့အပူချိန်တွေဆက်လက်မြင့်တက်နိုင်ပါတယ်။
မန္တလေးတိုင်းမကွေးတိုင်းနေပြည်တော်စကိုင်းတိုင်းအောက်ပိုင်းပဲခူးတိုင်းနဲ့ကရင်နီပြည်နယ်တို့မှာနေ့စဉ်ပြန်ပြအမြင့်ဆုံးပူချိန်38 39 40 41စင်တီဂရိတ်ဝန်းကျင်မှာရှိနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်သင့်သင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတာယာနိုင်ပါတယ်မိုးခြေနေကတော့ချင်းပြည်နယ်စကိုင်းတိုင်းထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံဒေသတွေမှာတာယာနိုင်ပါတယ်ပင်လယ်ပြင်ခြေနေကတော့ရခိုင်ကမ်းဦးတန်းဘက်မှာမြောက်အနောက်မြောက်ဘက်ကလေမြားဟာတနါရီ10မိုင်ကနေ15မိုင်ကန်ထိတက်ခတ်နိုင်ပြီးလှိုင်းသင့်တင်ရှိနိုင်ပါတယ်မြို့ဝကျွန်းပေါ်မုံတမခွင်းနဲ့တနင်္သာရီကမ်းဦးတန်းဘက်မှာမြောက်ဘက်ကလေမြားဟာတနါရီ10မိုင်ကနေ15မိုင်ကန်ထိတက်ခတ်နိုင်ပြီးလှိုင်းသင့်တင်ရှိနိုင်ပါတယ်ဆလဘီအေဗီလာ3ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုတင်ပြပေးပါမယ်မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်မြောက်ဘက်ကလေမြားတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်လေမြားပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူပြောင်းကာလမုတ်တုံခြေနေကတော့အလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေအပူချိန်တွေဆက်လက်မြင့်တက်လာနိုင်ပါတယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်စကိုင်းတိုင်းအောက်ပိုင်းပဲခူးတိုင်းနဲ့ကရင်နီပြည်နယ်တို့မှာနေ့စဉ်ပြင်းပြအမြင့်ဆုံးပူချိန်38 39 40 41စင်တီဂရိတ်ဝန်းကျင်ထိရှိနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်သင့်သင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတာယာနိုင်ပါတယ်မိုးခြေနေကတော့ချင်းပြည်နယ်စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံဒေသတွေမှာတာယာနိုင်ပါတယ်ပင်လယ်ပြင်ခြေနေကတော့ရခိုင်ကမ်းဦးတန်းဘက်မှာမြောက်အနောက်မြောက်ဘက်ကလေမြားဟာတနါရီ10မိုင်ကနေ15မိုင်ကန်ထိတိုက်ခတ်နိုင်ပြီးလှိုင်းသင့်တင့်ရှိနိုင်ပါတယ်မြို့ဝကျွန်းပေါ်မုတ်တမခွေနဲ့တနင်္သာရီကမ်းဦးတန်းဘက်မှာမြောက်ဘက်ကလေမြားဟာတနါရီ10မိုင်ကနေ15မိုင်ကန်ထိတိုက်ခတ်နိုင်ပြီးလှိုင်းသင့်တင့်ရှိနိုင်ပါတယ်အေဗီလာ၄ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်မြောက်ဘက်ကလေမြားတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်ဘက်ကလေမြားပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူပြောင်းကာလမုတ်တုံခြေနေကတော့အလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေအပူချိန်တွေဆက်လက်မြင့်တက်လာနိုင်ပါတယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်စကိုင်းတိုင်းအောက်ပိုင်းပဲခူးတိုင်းနဲ့ကရင်နီပြည်နယ်တို့မှာနေ့စဉ်ပြင်းပြအမြင့်ဆုံးပူချိန်38 39 40 41စင်တီဂရိတ်ဝန်းကျင်ထိရှိနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်သင့်တဲ့ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတာယာနိုင်ပါတယ်မိုးခြေနေကတော့ရခိုင်ပြည်နယ်နဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံဒေသတွေမှာတာယာနိုင်ပါတယ်ပင်လယ်ပြင်ခြေနေကတော့ရခိုင်ကမ်းဦးတန်းဘက်မှာမြောက်အနောက်မြောက်ဘက်ကလေမြားဟာတနါရီ10မိုင်ကနေ15မိုင်ကန်ထိတိုက်ခတ်နိုင်ပြီးလှိုင်းသင့်သင့်ရှိနိုင်ပါတယ်မြို့ဝကျွန်းပေါ်မုံတမခွေနဲ့တနင်္သာရီကမ်းဦးတန်းဘက်မှာမြောက်ဘက်ကလေမြားဟာတနါရီ10မိုင်ကနေ15မိုင်ကန်ထိတိုက်ခတ်နိုင်ပြီးလှိုင်းသင့်သင့်ရှိနိုင်ပါတယ်ယခုဆက်လက်ပြီးအေဗီလာ5ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုတင်ပြပေးပါမယ်မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်မြောက်ဘက်ကလေမြားတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်ဘက်ကလေမြားပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူပြောင်းကာလမုတ်တုံခြေနေကတော့အလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေအပူချိန်များဆက်လက်မြင့်တက်လာနိုင်ပါတယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်စကိုင်းတိုင်းအောက်ပိုင်းပဲခူးတိုင်းနဲ့ကရင်နီပြည်နယ်တို့မှာနေ့စဉ်ပြင်းပြအမြင့်ဆုံးပူချိန်38 3940 41စင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်သင့်သင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတာယာနိုင်ပါတယ်မိုးခြေနေကတော့စကိုင်းတိုင်းထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံဒေသတွေမှာတာယာနိုင်ပါတယ်ပင်လယ်ပြင်ခြေနေကတော့ရခိုင်ကမ်းဦးတန်းဘက်မှာမြောက်အနောက်မြောက်ဘက်ကလေမြားဟာတနါရီ10မိုင်ကနေ15မိုင်ကန်ထိတိုက်ခတ်နိုင်ပြီး
လှိုင်းသင်တယ်ရှိနိုင်ပါတယ်မြို့ဝကျွန်းပေါ်မုံတမခွေနဲ့တနင်္လာရီကံဦးတန်းဘက်မှာမြောက်ဘက်ကလေများဟာတနင်္လာရီ10မိုင်ကနေ15မိုင်ကထိတိုက်ခတ်နိုင်ပြီးလှိုင်းသင်တယ်ရှိနိုင်ပါတယ်အေဗီလာ6ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်မြောက်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြောက်ကကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာတော့အနောက်မြောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူပြောင်းကာလမုတ်တုံခြေနေကတော့အလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေ့ဖူချိန်တွေဆက်လက်မြင့်တက်လာနိုင်ပါတယ်မန္တလေးတိုင်းမကွေးတိုင်းနေပြီးတော့စကိုင်းတိုင်းအောက်ပိုင်းပဲခူးတိုင်းနဲ့ကရင်ပြည်နယ်တို့မှာနေ့စဉ်ပြန်မြအမြင့်ဆုံးဖူချိန်38 39 4041စင်တီဂရိတ်ဝန်းကျင်ထိရှိနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်သည်သည်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာလာရနိုင်ပါတယ်မိုးခြေနေကတော့ကယားပြည်နယ်စကိုင်းတိုင်းထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံဒေသတွေမှာတာယာနိုင်ပါတယ်ပင်လယ်ပြင်ခြေနေကတော့ရခိုင်ကမ်းဦးတန်းဘက်မှာမြောက်အနောက်မြောက်ဘက်ကလေပြားဟာတနအီ10မိုင်ကနေ15မိုင်ကထိတိုက်ခတ်နိုင်ပြီးလှိုင်းတင့်တင့်ရှိနိုင်ပါတယ်မြောက်ကကျွန်းပေါ်မုတ်တမခွေနဲ့တနင်္သာရီကံဦးတန်းဘက်မှာမြောက်ဘက်ကလေပြားဟာတနအီ10မိုင်ကနေ15မိုင်ကထိတိုက်ခတ်နိုင်ပြီးလှိုင်းတင့်တင့်ရှိနိုင်ပါတယ်ယခုနောက်ဆုံးအေဗီလ9ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုတင်ပြပေးပါမယ်မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်မြောက်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူပြောင်းကာလမုတ်တုံခြေနေကတော့အလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေ့ပူချိန်တွေဆက်လက်မြင့်တက်လာနိုင်ပါတယ်မန္တလေးတိုင်းမကွေးတိုင်းနေပြီးတော့စကိုင်းတိုင်းအောက်ပိုင်းပဲခူးတိုင်းနဲ့ကရင်ပြည်နယ်တို့မှာနေ့စဉ်ပြန်မြအမြင့်ဆုံးပူချိန်38 39 40 41စင်တီဂရိတ်ဝန်းကျင်ထိရှိနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်သည်သည်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာလာရနိုင်ပါတယ်မိုးခြေနေကတော့ကရင်နီပြည်နယ်စကိုင်းတိုင်းချက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံဒေသတွေမှာလာရနိုင်ပါတယ်ပင်လယ်ပြင်ခြေနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာမြောက်အနောက်မြောက်ဘက်ကလေများဟာတနအီ10မိုင်ကနေ15မိုင်ကထိတိုက်ခတ်နိုင်ပြီးလှိုင်းသင်းသင်းရှိနိုင်ပါတယ်မြို့ဝကျွန်းပေါ်မုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအရှိတောင်ဘက်ကလေများဟာတနအီ10မိုင်ကနေ15မိုင်ကထိတိုက်ခတ်နိုင်ပြီးလှိုင်းသင်းသင်းရှိနိုင်ပါတယ်ခင်ဗျာတော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စရင်ကိုကြိုတင်ပြုစုထားရပါမယ်ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအ ਨੇ စုံနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးရာလမ်းကြောင်းတွေကိုရှုတ်ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်
တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊စေဝါ၊ပါဝါဘန့်၊ရေဒီယို၊ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဥတုနာပြုစေးနဲ့ဆေးပစ္စည်းတက်တာ၊နိုင်၊မီးချစ်၊ဖျောင်းနိုင်၊ခြင်စေး၊ဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေ၊ထိဆက်နေနေတွေ၊ပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေချောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေ၊ပုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတိမ်းရှာဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတိမ်းရှောင်ရပါမယ်။ကြီးစံလာရရဲနဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်အလုံးကြုံတဲ့အဆောက်အုံဒါမှမဟုတ်လုံးကြုံတဲ့ကရုတ်ကျင်းနေတဲ့ပုံးခိုရပါမယ်။အကယ်လို့ကိုကပြင်ပမှာရောက်ရှိနေတဲ့ဆိုရင်တစ်ပင်တွေထူတတ်တဲ့ကြီးကွဲရာရှိတဲ့နေရာတွေမှာပုံးခိုရပါမယ်။မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ban နဲ့ဖြစ်စေ၊လက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်။အခြေခံရှေးဥတုနာပြုနည်းလမ်းတွေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်။လက်နက်ငယ်၊လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိပဲ၊ကင်တွယ်တာ၊စူးစမ်းတာတွေမလုပ်ကြပဲ။ဝေးရာနေရာမှာနေကြဖို့ပြောပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိဆွေတွေအကြားအချင်းချင်းနှစ်သိမ့်ပေးတာ၊ရင်းနှီးစွာနေထိုင်တာ၊အကောင်းမြင်ဝါဒအတွေ့အကြုံနေထိုင်တာစတဲ့အလေ့ကျင့်တွေကိုပြောထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်။ကျမတို့အားလုံးရဲ့ရိုးစက်တဲ့လူငယ်တွေကိုစစ်ကြုံဘဝသွတ်သွင်းမှုစူးစမ်းတဲ့လုပ်ရက်ကိုကိုတက်နိုင်တဲ့နည်းနဲ့ဝိုင်းဝန်းဆန့်ကျင်ကြဖို့အာရမစစ်သားစုဆောင်မှုဆန့်ကျင်တိုက်ဖျက်ရေးလူမှုလှုပ်ရှားမှုလက်မှတ်ထိုးကမ်ပိန်းမှာကျမတို့မိဘပြည်သူတွေပါဝင်နိုင်အောင် Petition မှာပါဝင်လှုပ်ဆောင်ပြီးအစဉ်အဆက်ကိုရှင်းပြပါရစေရှင်။မြန်မာပြည်တွင်းမှာဆိုရင် VPN ကိုအရင်ဖွင့်ပါ change.org ဆိုတဲ့ link ကိုသွားပါ။ပထမဆုံးဘာသာစကားကွဲပြားနိုင်တာကြောင့်အောက်ဆုံးကိုသွားပြီးဘာသာစကားကိုအင်္ဂလိပ်ဘာသာစကားဖြစ်အောင်ပြင်လိုက်ပါနော်။ Sign the petition ဆိုတဲ့အနီးကွက်ကိုနှိပ်ပါ။ကို့အမည်ကိုနှစ်ပိုင်းခွဲပြီး First name နဲ့ Last name နေရာမှာထည့်ပါ။ပြီးရင်ကို့မှာရှိတဲ့ email လိပ်စာတစ်ခုခုကိုထည့်ပါ။ပြီးရင်ကိုနေတဲ့မြို့နာမည်ကိုထည့်ပါ။ကိုနေတဲ့နိုင်ငံအမည်ကိုရွေးပါ။အဲ့ဒါတွေအကုန်ဖြည့်ပြီးတဲ့အခါကိုထည့်ထားတဲ့နာမည်နဲ့ကိုရင်းမဲ့မှတ်ချက် comment တွေကိုအခြားသူမမြင်စေချင်ဘူးဆိုရင် please my name and comment on this petition ဆိုတဲ့စာသားပေးကအမှန်ချက်လေးကိုတစ်ချက်နှိပ်ပြီးထုတ်လိုက်ပါ sign this petition ကိုနှိပ်လိုက်ပါ change.org ကအလွန်ဝေချက်မထက်နေလာရင်ထည့်စရာမလိုပဲ no i will share instead ကိုနှိပ်လိုက်ပါဒါကလှုပ်ရှားမှုကကောက်တာမဟုတ်ပဲ petition website ကကောက်တာဖြစ်ပါတယ် share မလားလို့လာမင်းရင်လဲကဖော်နောင်းကိုနှိပ်ပြီးကြော်လိုက်လို့ရပါတယ်။တချို့တွေကိုထည့်ထားတဲ့ email မှဟုတ်မဟုတ်မေးရဲဝင်ပြီး confirm လုပ်ခိုင်းပါတယ်။ကိုထည့်ထားတဲ့ email ကိုဝင်ပြီး change.org ကပို့တဲ့ mail မှာ click here to confirm your signature ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်ပါဝင်ဆန္ဒပြုခြင်းလုပ်ငန်းစဉ်အောင်မြင်သွားပါလိမ့်ရှင်။မဟာမိတ်ပူပေါင်းတက်တွေကတော့ဒီနေ့မနက်9နာရီမှာလွယ်ကျန်နီကအကြမ်းဖက်စစ်တပ်ရဲ့စိန်လုံပြူဟာစခန်းကိုတိုက်ခိုက်သိမ်းပိုက်လိုက်ပါပြီ
အခုသိမ်းပိုင်းရရှိခဲ့တဲ့စကန်ပါဝင်ဆိုရင်စစ်စင်ရေးစတင်တဲ့မတ်ခွနရက်ကနေဒီနေ့အထိအကြမ်းဖက်၁၁ရက်စကန်62ခုအထိကိုသိမ်းပိုက်ထားနိုင်ခဲ့တာလည်းဖြစ်ပါတယ်မျိုးသားညီညွတ်ရေးအစိုးရတယံဇာရနဲ့တဘာဝပဝင်ကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတူးကောင်ကတော့ဒီမနက်သိမ်းရတဲ့စိန်လုံးပြူဟာကုန်းကဖက်စစ်ဂျပန်စစ်အောင်ပွဲခန့်မနောခွင်အထက်အနားမှာတည်ရှိတဲ့တောင်ဖြစ်တယ်လို့အတိအပြေပြောကြားခဲ့ပါတယ် KIA ကတော့စိန်လုံးပြူဟာစကန်ကိုသိမ်းပိုက်ရရှိပြီးတဲ့နောက်မှာလွယ်ကျန်မျိုးကပြည်သူတွေကိုမျိုးကနေခတ်တာရှောင်ကြဖို့အတွက်လည်းအတိအပြေထုတ်ပြန်ထားပါတယ်အကြမ်းဖက်စစ်ကောင်စီရဲ့မိသားစုဝင်တွေကတော့ပြည်သူတွေနဲ့အတူရောပြီးတော့ထွက်ပြေးတိမ်းရှောင်နေကြတယ်လို့လည်းဒေသခံတွေရဲ့ပြောကြားချက်အရသိရပါဗျ။အကြမ်းဖက်စစ်တပ်ကတော့လေကျယ်မျိုးကနေစစ်ရှောင်နေတဲ့ပြည်သူတွေကိုဒီမနက်မှလေချောင်းကနေပုံကျက်တိုက်ခိုက်ခဲ့တာကြောင့်ပြည်သူ၅ဦးပွဲချင်းပြီးသေဆုံးခဲ့ရတယ်လို့ဒေသအခြေစိုက်သတင်းဌာနတွေကဖော်ပြခဲ့ကြပါဗျ။အကြမ်းဖက်စစ်တပ်ကပုံကျက်တိုက်ခိုက်မှုဖြစ်စဉ်တွင်သေဆုံးဒဏ်ရာရသူတွေထဲမှာအကြမ်းဖက်စစ်ကောင်တီမိသားစုဝင်တွေလည်းပါဝင်ခဲ့တယ်လို့သတင်းဌာနတွေရဲ့ဖော်ပြချက်အရသိရပါဗျ။ကျမကဒီလိုပဲထိုင်တက်လို့ပါတမီးလေးရဲ့တမီးတမီးလေးဆေးတောက်လိုက်ပါအောင်တမီးရဲ့ကင်ရတာနဲ့ဈေးဖူးရှာရတာနဲ့ငါအမိကိုတောင်ဈေးဖူးတလားတတောင်မပေးနိုင်တော့ဘူးဘာလို့မကင်တာလဲကျောင်းဦးကြီးကဖုန်းဆက်တာလေကျောင်းပြန့်တက်ဖို့ခေါ်နေတာတော့လျှောက်ပဲငါဖုန်းမကင်တော့ဘူးကျောင်းပြန့်သွားရင်တော့လာသာလီပါလီပြန်ရမှာပေါ့ဟဲ့ဒါပေမဲ့လည်းစစ်တပ်အောက်မှာတော့အလုံးမလုံးနိုင်ပါဘူး။ဆီယမလောက်တာပညာရေးစနစ်ကိုယုံကြည်မှရမှာပေါ့။လာစာအတွက်နဲ့တော့မလုံးချင်တော့ဘူး။ဒါမေးဒါချက်ဒါတင်စနစ်ထဲကအခုမှထွက်လာခါစားပဲရှိသေးတာ။နောက်တော့ပြန်မလဲနိုင်ဘူး။တော်လန်ရေးကြီးပြီးသွားရင်တော့ပညာရေးစနစ်ပြန်ကောင်းတော့ဘုံမြော်လဲပါတယ်ဟဲ့။ကျမရုပ်ပဲအရင်ကစိုက်ပါကွာကင်ဆာကိုတိုက်ထုတ်ဖို့လိုတယ်ဟိုခုချိန်မှာလူကင်ဆာထက်တိုင်းပြည်ကင်ဆာကိုအမြင့်ဖြုတ်ဖို့လိုတယအန်ဒီမဆူရှိပါသလားဗျကျွန်တော်တို့သူ့ဂျမ်းမိုင်အတွက်ထောက်ပံ့ငွေလေးလာပေးတာပါဗျ။အော်အေးကျေးဇူးပါတားတို့ရယ်။အန်ဒီခုပဲဆေးကိုလိုက်သွားတော့မလို့။သူခင်ဗျာဆေးဖို့ရဖို့ရုံးရတာလေ။သူ့မောင်ကတော့ဆေးဖို့လေးကူရှာပါတယ်။ဒါပေမဲ့တားတို့အခုလိုကူညီလို့တော်တော်ခံတာတာပေါ့။အဲဒါနဲ့အင်ကိုလည်းသူရှိတဲ့အချိန်လာစီချင်တယ်ကွယ်။ဟုတ်ကဲ့လာခဲ့ပါမယ်အန်ဒီ
သူကအရင်အောချားရအောင်မာတာနော်အရင်ကဆိုကင်ဆာကြောင့်ဘိုက်ဘောအိမ်နဲ့ဖြစ်နေရတော့စာတင်နေတာကင်ဆာသမားနဲ့ကိုမတူအေးဟုတ်တယ်သားကြီးဒီရဲ့ပိုင်းတော့သူခင်ဗျာတိတ်မမာဘူးရဲ့အခုလေဆေးရုံထက်တဲ့ရတာကလေခွဲထားတဲ့စအိုးထဲရလीအဲ့ဒါအနာထက်ဖြစ်ပြီးတော့အယုံရောထိသွားရောအဲ့ဒါနဲ့ပခုံးဆောင်ပြီးတော့လမ်းလျှောက်မရတော့လို့ဟာဟုတ်လားစိတ်မကောင်းလိုက်တာဗျာကျွန်တော်တို့ကူညီနေတာရှိရင်လည်းပြောပါဗျာအခုလို့ကူညီရပဲကျေးဇူးတင်လာပါပြီတားတို့ရဲ့ကဲနက်ပြန်ကြရင်အတန်းထဲမှာကြပြဖမ်းမဲ့နေနော်ဒါတို့သမီးတို့ဖတ်ချင်တဲ့ကြပြလေးတွေယူခဲကြပါဖတ်စာစာအုပ်ထရားပဲဖြစ်စေအပြင်ကစာအုပ်ထရားဖြစ်စေကြိုက်တာယူလာနိုင်တယ်နော်ကိုမေးတော့ကြပြတို့ရေးထားတယ်မင်းနားထောင်လားရဲရင်ထွန်းလင်းတောက်ပါတဲ့မီရှုတစားမှန်ရာကိုထောက်ရှုတမိုင်းရဲ့ပက်တင်ကိုထတ်စီသူစာတင်ကန်းကိုကြော်လွန်ပြီးချားနာတဲ့တိုက်ပွဲမှာခွန်အမှန်ယုံကြည်မှုအပြည့်တဲ့နိုင်ငံရဲ့ဝိညာဉ်အတွင်ကင်ဆာရဲ့ထိန်းချုပ်မှုကိုတော်လန်အသက်တစ်ချောင်းကိုဒုက္ခပေးတဲ့ကင်ဆာထက်မျိုးဆက်ပေါင်းများစွာကိုဒုက္ခပေးမဲ့ကင်ဆာကိုသူတိုက်ခဲ့တိုင်းပြည်ရဲ့ဝေဒနာကိုခံယူပြီးပြည်သူတွေရဲ့ဒုက္ခချမ်းသာအတွက်သူတိုက်ပွဲဝင်နေဆရာစစ်တီတင့်ရဲ့ရဲရင်တဲ့တစ္ဆာစွမ်းကဲ့သမားအတွက်ကျေးဇူးတင်ပါရစေဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်နွေဦးတော်လိုင်းရေးမှာခုရဲ့ရှင်သွေးတူဦးဓမ္မမိဘတူဦးဓမ္မကိုရဲ့အိမ်တော်ဘတ်တူဦးသားမုံလဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရနာခြင်းခံစားနေမှာပြီးပဲအသက်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းအင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လန်ရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားပြီးပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါစီရှင်တော်လန်ရင်အတွက်အသက်ပေးလူခဲ့တဲ့ຫນွေဦးသူရဲကောင်းတွေရည်စူးပြီးတော့သူတို့ရဲ့ကြံ့ရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်လဲဆိုရင်တော့ www.facebook.com/Our Spring Heroes Facebook page ကနေတက်ဆက်ဒါရိုက်ဝင်လိုက်ပါရရှင်
မြေဥတော်လည်းအိမ်မှာမြင်းမြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေအမိပါတဲ့ဘောင်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုတိုင်းရဲ့သူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှဖြစ်ပါတယ်။အကယ်၍များတိုင်းရဲ့သူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှဖြစ်ပါတယ်။တော်လိုင်းရဲ့ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါ။အားလုံးရဲ့တောင်းပါပါ။ကြီးတော့ပေါ့အောင်ပါ။မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကချမ်ဖက်စစ်ကောင်စီကလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဤသူရန်သူတပ်ဖွဲ့သဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဤသူတွေအားလုံးသိပါဒါတွေကိုမာကြီးကလည်းသိရှိပြီးချမ်ဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ်။ Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ်။ social platform တွေဟာလင်းစီးဆင်းမှုများဆန်းတယ်။မြန်မာတွေဝါရဖြန့်အလိညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုမျှဝေဖို့လိုအပ်ပါတယ်။ချမ်ဖက်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတရင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တရင်အချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရင်စကားပါပြရစေခင်ဗျာမကြံပါဘူးမတရားမှုကိုအံတူကြသည်
Lontong luna cingu, nenek tu dah itu. Kau pemi kiti digital P2P. Nama aje P, US dollar, Singapore dollar, Pound juga bah NMB, nisse atau yashin ane pah. Kebah suisi kuat juga, suisi me. Nama nengya juga pertama sahdo, wujud seni sahunide, Spring Development Bank. Kau tu kusi tahu ni, bahwin samu miago, letakkan mabe web application atasnya. ฮัลโหลกูยจนเราสกามาเสียช่องนี่ตามยาอะไรซิงโกลูนี่อ่าซิงโกลูนี่ได้แล้วสติปิปันชีได้ไอ้ช่างเนี่ยมากูตัวอะไรไปเราเลยลงจุดนี้อามากันเฉลี่ยชีฟาร์มเรสเซนโพลีปีวายเสียมาอีคลีรีเจ้ามันเรื่องสาวโบราณจันทร์เราปัจจุบันรวยเลยไหมเนาะ จมารุตอนนี้ไปต่อได้ยังไปเล่นเล่นอีกกันไม่รู้ไปตอนนี้เราจะเรียนเรื่องอะไรจู่ๆวะเนี่ยเสกังเสียวาระพิมพ์ยาวเรื่องเรื่องทางนั้นก็ เรามาทุกคนเตรียมอยู่พิจารณาเรื่องเช่นนี้ไปอะไรก็แล้วนักการเดินทางอยู่ในต้องอยู่ในมาเสกังเสียเล่าไปสิอยู่ในทริปนี้ยังเกิดเจออุจจาระมูลิกาเพราะอยู่เพียงยกระสีดูเซมินันตุเนี่ยในหลังจากไปมีสีดูเรื่องว่าสมุทรทางไกลมูเสด็จเข้าอยู่ในมีสีวุ้นสูบอยู่ยี่ตาเพียงจีเนียวะอะไรเพื่อเป็นนักมูกะไล่ลิเซจอนเนี่ยผิวงาดังทุกทางจะเสียกูด้วยยาวะเนี่ย
အကြောင်းအရာကိုစစ်စစ်ကြည့်တဲ့အခါမှာလွဲမှနေပါတယ်လွဲလပ်ပြီးယုံကြည်စိတ်ချတဲ့အတင်းဌာနတွေမှာနာဂဒေတာမှာစစ်ကောင်စီရဲ့လက်ပါစီမြို့နယ်ထရီအုံနဲ့ရက်ကွက်ကြေးရွာအုပ်ချုပ်ရေးမှုတွေကစစ်မှုထမ်းဖို့လူသစ်တွေကိုအတင်းအဓမ္မနေရည်နဲ့ချင်းချောက်စုဆောင်နေရဆိုပြီးတော့ဖော်ပြခဲ့တာပါစစ်ကောင်စီရဲ့ဝါရဖြက်မြို့ရီတင်းဌာနရဲ့ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်ပြုပြင်စီမံတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်တရင်လာကျင်းလာခွဲခြားသိမြင်ပြည်သူလူထုတရလုံးချင်းထက်ခံရခြင်းဒီမှာကင်းဝေးပျော်ရွှင်နေကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Messima နဲ့ TVB တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့တစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလင်း3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုံတွေသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမှကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်သက်သွယ်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်